မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်လက်တွေ့လုပ်ငန်းခွင်မှာအရန်သုံးဝင်တဲ့စာစီစာရေးတွေလုပ်တဲ့အခါဒီဇိုင်းတွေလုပ်တဲ့အခါမှာကနုတ်ပန်းဘောင်ဒီဇိုင်းအလှလေးတွေကျွန်တော်တို့ထည့်သွင်းအသုံးပြုလို့ရနိုင်တဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီရက်သင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်။အကောက Microsoft Word နဲ့စာစီစာရေးလုပ်တာပဲဖြစ်ဖြစ်ပေးမိကနဲ့စာစီစာရေးလုပ်တာပဲဖြစ်ဖြစ် Photoshop နဲ့ဒီဇိုင်းတွေလုပ်နေတာပဲဖြစ်ဖြစ်ကိုလုပ်နေတဲ့ဒီဇိုင်းလေးတွေကိုစိုင်းစိုင်းလုပ်နေတဲ့ပုံစံလေးတွေမှာအခုလိုမျိုးကျွန်တော်တို့ကနုတ်ပန်းဒီဇိုင်းအလှလေးတွေထည့်သွင်းအသုံးပြုချင်တဲ့အခါမျိုးလေးတွေရှိပါတယ်။ဒီလိုမျိုးကျွန်တော်တို့အသုံးပြုဖို့ရာအတွက်အသုံးပြုတဲ့နည်းလမ်းလေးကိုကျွန်တော်တစ်ချက်ရှင်းပြပေးသွားမှာဖြစ်ပါတယ်။ဒါလေးကိုကျွန်တော်လက်တွေ့ပြပေးဖို့ရာအတွက်အရင်ဆုံးကျွန်တော် Microsoft Word software လေးတစ်ချက်ဖွင့်လိုက်ပါမယ်။ Microsoft Word ထဲမှာအခုလိုမျိုးကနုတ်ပန်းလေးတွေကိုဘယ်လိုထည့်လို့ရလဲဆိုတဲ့ပုံစံလေးတွေကိုအရင်ဆုံးရှင်းပြပေးသွားပါမယ်။ဒါကြောင့်ကျွန်တော်ဒီမှာ Microsoft Word software လေးဖွင့်လိုက်တယ်plan document ဆိုတဲ့အထည်ကိုကျွန်တော်တို့ဝင်လိုက်ပါတယ် plan document ဆိုတဲ့အထည်ကိုဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကကနုတ်ပန်းလေးဒီဇိုင်းအလှလေးတွေထည့်ဖို့ရာအတွက်ကနုတ်ပန်းတွေရှိတဲ့ကျွန်တော်တို့ font ကိုအသုံးပြုပေးရမှာဖြစ်ပါတယ်သူ့ရဲ့ font နာမည်လေးကတော့ကျွန်တော်တို့ font frame pro ဆိုတဲ့ font နာမည်လေးဖြစ်ပါတယ်ဒီတော့အရင်ဆုံးပြောချင်တာကမိတ်ဆွေတို့ရဲ့ computer ထဲမှာဒီရဲ့ font frame pro ဆိုတာလေးက install လုပ်မထားသေးဘူးဆိုရင်တော့အခုဒီရဲ့ search bar လေးမှာကျွန်တော်တို့ရိုက်ရှာနေတယ်ဆိုရင်လည်းကျွန်တော်တို့ဒီရဲ့ font frame pro ဆိုတဲ့ကနုတ်ပန်းတွေပါတဲ့ font ကတော့ကျွန်တော်တို့တွေ့မှာမဟုတ်သေးပါဘူး။ဒါကြောင့်ကျွန်တော်တို့ကအခုလိုမျိုးကိုယ့်ရဲ့ computer ထဲမှာကနုတ်ပန်းဒီဇိုင်းအလှလေးတွေပါတဲ့ font frame pro ဆိုတဲ့ font download link လေးရကြတယ်ဆိုရင်တော့ကျွန်တော်ရဲ့ Facebook page messenger အနေနဲ့ပြီးတော့တစ်ဆင့်ကျွန်တော်စီကိုတိုက်ရိုက်လာပြီးတော့ font download link လေး download ရပါတယ်။တကယ်လို့မိတ်ဆွေရဒီ YouTube channel ကနေပြီးတော့ကြည့်နေတယ်ဆိုရင်လည်းဒီသင်ခန်းစာရဲ့ decoration လေးမှာကျွန်တော်ရဲ့ Facebook page link လေးထည့်ပေးထားတယ်။အဲ့ဒီ page link ကနေပြီးတော့တစ်ဆင့်ကျွန်တော်စီကိုတိုက်ရိုက်လာပြီးတော့ font download link လေး download ရပါတယ်။ Facebook ကနေကြည့်နေတဲ့သူတွေကတော့ Messenger မှာတိုက်ရိုက်လာပြီးတော့မှ download ရပါတယ်။ဒီတော့ကျွန်တော်တို့ကဒီမှာ Microsoft Word ထဲမှာကနုတ်ပန်းဒီဇိုင်းအလှလေးတွေထည့်ဖို့ရအတွက် font frame pro ဆိုတဲ့ font လေးကိုလည်းကျွန်တော်တို့ install လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့စပြီးတော့မှအသုံးပြုလို့ရသွားပြီဖြစ်ပါတယ်ဒီတော့ကျွန်တော်ပို့ပေးလိုက်တဲ့ font download link လေးကို download လို့ဆိုရင်ကျွန်တော်တစ်ချက် font install လုပ်တဲ့နည်းလမ်းလေးပါပြပေးမယ်နော်အခုကျွန်တော်ပို့ပေးလိုက်တဲ့ download link လေးကိုကျွန်တော်တို့ download လို့ဆိုရင်ကျွန်တော်တို့ဒီမှာ font frame pro.raw ဆိုတဲ့ raw file လေးနဲ့ရလာမှာဖြစ်ပါတယ်တကယ်လို့ကိုက df font file လေးကို download တဲ့အခါမှာကျွန်တော်တို့ဖုန်းနဲ့ပဲဖြစ်ဖြစ်ကွန်ပျူတာနဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ download ရပါတယ်နော်ကျွန်တော်ကဒီ Google Drive link နဲ့ပေးထားတာဖြစ်တဲ့အတွက်ဖုန်းနဲ့တောင်းကွန်ပျူတာနဲ့ပဲတောင်းကျွန်တော်တို့ကိုယ့်ရဲ့ဖုန်းကိုယ့်ရဲ့ကွန်ပျူတာမှာ Google account ဖွင့်ထားရဲဆိုရင်အလွယ်တကူကျွန်တော်တို့ software လေးကို download ရပါတယ်ဖုန်းနဲ့တောင်းတဲ့သူတွေကဒါဖုန်းကနေပြီးတော့တစ်ဆင့်ကွန်ပျူတာမှာအတစ်ချက်လောက်ပြန်ကူးပြီးတော့မှထည့်လိုက်လို့ရတယ်ပေါ့နော်အခုလိုမျိုးကျွန်တော်တို့က font frame pro.raw ဆိုတဲ့ raw file လေးရပြီဆိုရင်သူ့ကိုကွန်ပျူတာထဲကို install လုပ်ဖို့ရာအတွက်အရင်ဆုံး raw file လေးကိုကျွန်တော်တို့ဖြည့်ချပေးရမှာဖြစ်ပါတယ် raw file ကိုဖြည့်ချဖို့ရာအတွက်သူ့ရဲ့ software လေးပေါ်မှာကလစ်တစ်ချက်နှိပ်ထားမယ်ဆက်လက်လေးပေးထားမယ်ပြီးပြီဆိုရင်တော့ right click လေးနှိပ်ပြီးတော့မှ extra here ဆိုတာလေးနဲ့ကျွန်တော်တို့ဖြည့်ချပေးလိုက်ပါ extra here ဆိုတာလေးနဲ့ဖြည့်ချလိုက်တာနဲ့တပြိုင်တည်းအပေါ်မှာ folder လေးအသစ်တစ်ခုအနေနဲ့ကျွန်တော်တို့ရောက်ရှိလာတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုး folder အသစ်တစ်ခုအနေနဲ့တွေ့လာပြီဆိုရင်တော့ရောက်လာတဲ့ folder အသစ်လေးတွေကိုနှစ်ချက်နှိပ်ပြီးတော့ဝင်လိုက်မယ်ဝင်လိုက်လို့ဆိုရင်တော့ font frame pro ဆိုတဲ့ဖောင်လေးကျွန်တော်တို့တွေ့ရပြီဖြစ်ပါတယ်ဒီရဖောင်လေးကိုကွန်ပျူတာထဲကို install လုပ်ပေးရမှာဖြစ်ပါတယ်ဒါကြောင့်ဆက်လက်ပေးထားမယ်သူ့ပေါ်မှာ right click နှိပ်ပြီးတော့မှ install for all user ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးလိုက်မယ်နှိပ်ပြီးသွားပြီဆိုရင်တော့အခုလိုမျိုးလေးပေါ်လာတယ်ဆိုရင်တော့ဒါကိုယ့်ရဲ့ကွန်ပျူတာမှာအသွင်းထားတာလေးရှိလို့ပေါ့နော်ကျွန်တော်ဒီမှာ yes ဆိုပြီးတော့လုပ်လိုက်ပါတယ်သူ့လိုလိုကျွန်တော်တို့ software ဒီဖောင်လေးကို install ပြုလုပ်ပေးသွားပါလိမ့်မယ်ဒါလေးပြီးသွားပြီဆိုရင်ရပါပြီကျွန်တော်တို့ဒီကောင်းလေးကိုလို့ပိတ်လိုက်လို့ရသွားပြီအကုန်လုံး Microsoft Word software လေအကုန်လုံးကျွန်တော်တို့ပိတ်လိုက်လို့ရပါတယ်ပိတ်ပြီးသွားရင်တော့စပြီးတော့မှအဲ့ဒီ font လေးအသုံးပြုလို့ရမရကျွန်တော်တို့တစ်ချက်လောက်စမ်းကြည့်ပါမယ်ဒါကြောင့် Microsoft Word နဲ့အရင်ဆုံးစမ်းမှာဖြစ်တဲ့အတွက် Microsoft Word software လေးဖွင့်နေ plan document ဆိုတဲ့အထည်ကိုဝင်လိုက်ပါတယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ font ပြောင်းတဲ့နေရာလေးမှာ font frame pro ဆိုတာလေးကျွန်တော်တို့ရိုက်ရှာလိုက်ရင်တော့ဒီမှာကျွန်တော်တို့ software လေးစပြီးတော့မှ font လေးစပြီးတော့မှတွေ့လာပြီဖြစ်ပါတယ်ဒီလိုမျိုးတွေ့လာပြီဆိုရင်ဒီရဲ့ font လေးကိုကျွန်တော်တို့ကအသုံးပြုဖို့ရာအတွက်ဒီတိုင်းတန်းပြီးတော့မှသုံးလို့မရဘူးကွန်ပျူတာမှာကျွန်တော်တို့ character map ကိုခေါ်ပြီးတော့မှအသုံးပြုပေးရမှာဖြစ်ပါတယ် character map ကိုခေါ်ဖို့ရာအတွက် keyboard ကနေပြီးတော့ window logo နဲ့ r နဲ့ကိုကျွန်တော်တို့တွဲပြီးတော့မှနှိပ်ပေးရပါမယ် window key နဲ့ r နဲ့တွဲနှိပ်ပေးရပါမယ် window နဲ့ r နဲ့ကိုနှိပ်လိုက်တာနဲ့ run ဆိုတဲ့ဘောင်းလေးကျလာပါတယ်
ဒီရဲ့ ramp out ထဲမှာကျွန်တော်တို့ခြာမတ်ဆိုပြီးတော့ရိုက်ထည့်ပေးရမှာဖြစ်ပါတယ် CHA ရ MAB ခြာမတ်ဆိုပြီးတော့ရိုက်ထည့်ပေးရမယ်ဒါလေးထည့်ပြီးသွားပြီဆိုရင်တော့ okay ဆိုတာလေးနှိပ်ပေးရမှာဖြစ်ပါတယ်ခြာမတ်လို့ရိုက်ထည့်လိုက်ပြီးတော့ okay နှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာ character mask ဆိုတဲ့ဘောက်လေးကျလာတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးလေးကျလာပြီဆိုရင်တော့ဒီနေရာမှာကျွန်တော်တို့တခြား font တွေဝင်နေပါလိမ့်မယ်ဒီလိုမျိုးဝင်နေတယ်ဆိုရင်တော့ဒီနေရာလေးမှာ color တစ်ချက်နှိပ်ထားမယ်ပြန်တော့ကျွန်တော်တို့ကနုတ်ပန်းလေးတွေထည့်သွင်းအသုံးပြုမှာဖြစ်တဲ့အတွက်ကျွန်တော်တို့အစောကအင်စတောလုပ်ထားတဲ့ font လေးကိုကျွန်တော်တို့ရိုက်ရှာပေးရပါမယ်။သူ့ရဲ့ font နံပါတ်လေးက font frame pro ဆိုတဲ့ font လေးပါ။ဒါကြောင့်ကျွန်တော် font ဆိုပြီးတော့ရိုက်လိုက်တာနဲ့တပြိုင်နက် font frame pro ဆိုတာလေးတက်လာတယ်။သူ့ထဲမှာကျွန်တော်တို့အသုံးပြုလို့ရတဲ့ကနုတ်ပန်းနေနဲ့ပတ်သက်တဲ့ frame တွေကျွန်တော်တို့ဘောင်းတွေကနုတ်ပန်းဒီဇိုင်းအလှလေးတွေကျွန်တော်တို့အများကြီးရွေးပါပါတယ်။ဒီထဲကနေပြီးတော့မှကိုကျဲနှစ်သက်တဲ့ပုံစံလေးတွေကိုအလွယ်တကူယူသုံးလို့ရပါတယ်။အခုထားပါတော့ကျွန်တော်ဒီရဲ့ပုံလေးယူချင်ပါတယ်ဒါဆိုရင်သူ့ကိုဆက်လက်လေးပေးထားမယ်အောက်မှာဆက်လက်ဆိုတာလေးလုပ်မယ်ပြီးရင် copy လုပ်ခဲ့လိုက်ပါမယ် copy လုပ်ပြီးသွားပြီဆိုရင်တော့ character map box လေးကိုခဏလောက် minimize ချုပ်ခဲ့လိုက် minimize ချုပ်ပြီးသွားပြီဆိုရင်တော့ Microsoft မှာကျွန်တော်တို့ frame အနေနဲ့လောက်ချင်တာဖြစ်တဲ့အတွက် insert တက်ထဲကနေပြီးတော့ချိန်ထဲကနေပြီးတော့တက်ဘောက်လေးနဲ့တက် frame လေးတစ်ခုဆွဲပေးရပါတယ်တက် frame လေးဆွဲပြီးသွားပြီဆိုရင်တော့အစောကကျွန်တော်တို့ copy ကူးခဲ့တဲ့ frame လေးကိုဒီနေရာမှာကာဆာချ control v နဲ့ပေးချလိုက်တယ်ဆိုရင်တော့ဒီမှာကျွန်တော်တို့ frame လေးဝင်လာပြီဖြစ်ပါတယ်ဒီလိုမျိုးဝင်နေလို့ဆိုရင်သူ့နောက်မှာကာဆာကြီးရောက်နေပါလိမ့်မယ်အပေါ်ဘားဒန်းလေးမှာ click တစ်ချက်နှိပ်ပေးလိုက်နှိပ်ပြီးသွားပြီဆိုရင်တော့ frame လေးကတည်တည်လေးဖြစ်နေပါတယ်ကျွန်တော်တို့သူ့ကို size ကြီးမယ်ဒါကြောင့်ဖောင်ပြောင်းတဲ့နေရာလေးမှာဖောင် size ပြောင်းတဲ့နေရာလေးမှာကျွန်တော်200လောက်ပြောင်းကြည့်လိုက်ပါမယ်အန်ဒါလေးခောက်လိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့ frame လေးစပြီးတော့မှကြီးလာပြီဖြစ်ပါတယ်လောလောဆယ်ဒီရဲ့ frame ရဲ့ဘေးမှာအခုလိုမျိုးမဲအောင်မြင်းချောင်းလေးပါနေရဲဆိုရင်ကျွန်တော်တို့ဒီမြင်းချောင်းလေးကိုဖျောက်ဖို့ရအတွက်သူ့ရဲ့ဘားဒန်းလေးမှာ click တစ်ချက်နှိပ်တာ shape format ဆိုတဲ့အထည်ကိုဝင်ပါတယ် shape face ဆိုတဲ့နေရာမှာ no ဖေးထားခဲ့လိုက်မယ် shape outline ဆိုတဲ့နေရာမှာ no outline ထားခဲ့လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့အခုလိုမျိုးလေး frame လေးစပြီးတော့မှအသုံးပြုလို့ရသွားပြီဖြစ်ပါတယ်ဒီတော့ကျွန်တော်ဒီထဲမှာစာလေးစပြီးတော့มาရိုက်ခြင်းနဲ့ဆိုရင် insert တက်ထဲကချိန်ထဲကနေပြီးတော့တက်ပေါက်လေးတစ်ခုခေါ်လိုက်ဟမ်ဒီနေရာလေးမှာကျွန်တော်တို့စာရည်ရေးမလားကိုရေးခြင်းနဲ့စာလေးတွေအကုန်လုံးကျွန်တော်တို့ရေးလို့ရပါပြီအခုဒီမှာပေါ့နော်ကျွန်တော်တို့စာလေးရေးလိုက်ပါတယ်ရေးပြီးသွားရင်တော့ကိုရေးထားတဲ့စာလေးကိုအခုလိုမျိုးလေးပြန်ချိန်လိုက်တယ်ဒီမှာသူ့ရဲ့စာရဲ့ဘေးမှာလည်းမြင်းချောင်းမဲအောင်လေးပါနေတယ်ဆိုရင်ဆက်လက်လေးပေးထားမယ်ဒီမြင်းချောင်းလေးဖျောက်ဖို့ရာအတွက် shape format ဆိုတဲ့အထည်ကိုဝင်နေ shape face ထဲမှာ no face ဆိုတာလေးထားခဲ့မယ် shape outline မှာကျွန်တော်တို့ no outline ဆိုတာလေးထားခဲ့လိုက်ဒါဆိုရင်တော့ကျွန်တော်တို့အခုလိုမျိုးလေး Microsoft Word မှာကနုတ်ပန်းဘောင် frame အလှလေးတွေကျွန်တော်တို့ထည့်သုံးလို့ကျွန်တော်တို့ရသွားပြီဖြစ်ပါတယ်နောက်ထပ်မတူညီတဲ့ပုံစံလေးတွေထည့်ထည့်ကြတဲ့ဆိုရင်ကျွန်တော်တို့ minimize လုပ်ထားတဲ့ character map box လေးတွေကိုပြန်လာပါတယ်ဒီထက်ကနေပြီးတော့ကိုကြိုက်နေတဲ့ကနုတ်ပန်းလေးတွေကိုယူမယ်လက်ရှိယူထားတာကို select ပေး bus page နဲ့ဖြတ် click တစ်ချက်နဲ့ select ဆိုတာလေးလုပ်လိုက် copy လုပ်ခဲ့လိုက်ပါမယ်ပြီးရင်တော့ minimize လုပ်ခဲ့လိုက်မယ်ဟမ်ဒီကောင်လေးကိုကျွန်တော်တို့ copy လေးပွားပါမယ် control ကိုလက်ကဖီ copy လေးပွားကာဆာလေးချပါတယ် control A နဲ့ select all ပေးပြီးတော့ control V ကိုနှိပ်လိုက်ဒီမှာကျွန်တော်တို့ကနုတ်ပန်းဒီဇိုင်းလေးစပြီးတော့ရောက်လာပြီဖြစ်ပါတယ်။သူ့ကိုလည်းကျွန်တော်200လောက်ထားလိုက်။ဒါဆိုရင်တော့အခုလိုမျိုးလေးကျွန်တော်တို့ကနုတ်ပန်းဒီဇိုင်းလေးတွေစပြီးတော့မှရောက်ရှိလာပြီဖြစ်ပါတယ်။ဒါလေးတွေကတော့ကိုယ့်ရဲ့စိတ်တိုင်းကျကနုတ်ပန်းပုံလေးတွေကိုကိုယ့်ရဲ့ကွန်ပျူတာထဲမှာကနုတ်ပန်းတွေပါတဲ့ font ကို install လုပ်ထားတာဖြစ်တဲ့အတွက်ကိုယ်ကြိုက်နေသက်တယ်လို့မျိုးကျွန်တော်တို့အသုံးပြုလို့ရပါတယ်။ဒီရက်ထဲမှာဆိုရင်ကျွန်တော်တို့သုံးလို့ရတဲ့ကနုတ်ပန်းပုံစံဒီဇိုင်းအလှလေးတွေကျွန်တော်တို့အများကြီးပဲပါပါတယ်။ကိုကိုတိုင် install လုပ်ပြီးတော့မှကိုယ့်ရဲ့စိတ်တိုင်းကျဒီဇိုင်းလေးတွေဆွဲမယ်။ size တွေပြုလုပ်ပြီးတော့အလွယ်တကူကျွန်တော်တို့အသုံးပြုလို့ရပါတယ်။ဒါဆိုအားလုံးနားလည်လောက်မယ်လို့ထင်တယ်။ဒါလေးကတော့ကျွန်တော်တို့ Microsoft Word မှာအစမ်းသုံးပြပေးတာဖြစ်ပါတယ်။ဒီတခါကျွန်တော်နောက်ထပ် Photoshop မှာရောရမရကျွန်တော်တစ်ချက်လောက်စမ်းကြည့်ပါဦးမယ်။ဒါကြောင့် Microsoft Word software ပိတ်ပြီးတော့မှဒုံးစိနဲ့ပဲပိတ်လိုက်ပါမယ်။ပြီးရင် Photoshop software ထဲမှာရောသုံးလို့ရမရစမ်းဖို့ရအတွက်Photoshop software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ်
ဒီ app ဖောင်လေးကကျွန်တော်တို့အရင်သုံးဝင်ပါတယ်နော်ကိုယ့်ရဲ့ computer ထဲမှာ download ဆွဲပြီးတော့မှ install လုပ်ပေးထားဖို့လိုပါမယ်ကျွန်တော်တို့ကစာရေးစာရေးတွေလောက်တာပဲဖြစ်ဖြစ်ဒီဇိုင်းတွေလောက်တာပဲဖြစ်ဖြစ်ကိုရေးတဲ့စာတွေကိုတန်းပြီးတော့ print ထုတ်လိုက်တဲ့အချိန်မှာရှင်းရှင်းလင်းလင်းကြီးမလိုချင်ကြဘူးပေါ့နော်ကျွန်တော်တို့အထူးသဖြင့်ဖိတ်စာကတ်လေးတွေလောက်တာပဲဖြစ်ဖြစ်ဒါမှမဟုတ် computer ကတ်လေးတွေလောက်တာပဲဖြစ်ဖြစ်ပေါ့ကိုလောက်တဲ့ကဗျာလေးတွေရေးတာပဲဖြစ်ဖြစ်ပေါ့နော်ဒီလိုလေးတွေကျွန်တော်တို့စာရေးစာရေးလေးတွေလောက်ပြီးသွားပြီဆိုရင်အပြင်ဘက်ဘေးပေါင်ကနလားကလနာလေးတွေမှာအခုလိုမျိုးကနုတ်ပန်းပေါင်ဒီဇိုင်းအလှလေးတွေထည့်ချင်တဲ့အခါရှိရယ်ဒီလိုမျိုးထည့်ဖို့ရာအတွက်ဆိုရင်ကိုယ့်ရဲ့ computer ထဲမှာကနုတ်ပန်းလေးတွေပါတဲ့ဖောင့်နေသွင်းထားမှကျွန်တော်တို့အလုပ်လုပ်ရတာအဆင်ပြေမှာဖြစ်ပါတယ်ဒီလိုမျိုးဒါကိုယ့်ရဲ့ computer ထဲမှာကနုတ်ပန်းတွေပါတဲ့ဖောင့်ကိုထည့်မထားဘူးဆိုရင်တော့အခြားသူတွေဆွဲထားတဲ့ Google ကနေပြီးတော့ကျွန်တော်တို့ကိုလိုချင်တဲ့ကနုတ်ပန်းတွေသွားရှာမယ်ပြီးရင်ကျွန်တော်တို့ Photoshop နဲ့ပြန် edit လုပ်ပြီးသုံးနေရမယ်ပေါ့နော်ဒီလိုမျိုးတွေလုပ်တဲ့အချိန်မှာကိုယ့်အတွက်အချိန်တွေလဲကြာမယ်လုပ်ရတာလဲကျွန်တော်တို့မလွယ်ကူလာဘူးပေါ့နော်အခုလိုမျိုးကျွန်တော်တို့ဖောင့်လေးကိုဒါ install လုပ်ထားတယ်ဆိုရင်တော့သုံးရတာကျွန်တော်တို့ရန်ကိုလွယ်ကူတာဖြစ်ပါတယ်ကျွန်တော်အခုဒီမှာ Photoshop software လေးထဲမှာလည်းရှာမရစမ်းသုံးပြပေးဖို့ရာအတွက် Photoshop software လေးတစ်ချက်ဖွင့်လိုက်ပါတယ်။ File နဲ့နေပြီးတော့ new နဲ့စာရွက်လေးအသစ်တစ်ရွက်ခေါ်လိုက်ပါမယ်။ကျွန်တော်ဒီမှာ Photoshop စာရွက်လေးပဲခေါ်လိုက်။နမူနာပြပေးတာဖြစ်တဲ့အတွက်ပါနော်။ဒီတော့ဒီထဲမှာကျွန်တော်ကကနုတ်ပန်းပေါင်လေးထည့်မှာဖြစ်တဲ့အတွက်ကနုတ်ပန်းနေရှိတဲ့ character map ပေါက်လေးရနေပြန်ခေါ်ပါမယ်။ Window နဲ့ R နဲ့ကိုနှိပ်တဲ့ Run ဆိုတဲ့ပေါက်ထဲမှာခြာမှတ်လို့ရိုက်ထည့်ပြီးတော့ OK နှိပ်လိုက်ပါမယ်။โอเคနေလိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့ character map ပေါက်လေးကြာလာပါတယ်ကနုတ်ပန်းလေးတွေထည့်ဖို့ရာအတွက် font frame pro ဆိုတာလေးကိုကျွန်တော်တို့ပြောင်းပေးထားပါမယ်ပြောင်းပြီးသွားပြီဆိုရင်တော့ဒီထဲကနေပြီးတော့မှကိုကြိုက်နေတဲ့ကနုတ်ပန်းပေါင်လေးတစ်ခုခုကိုကျွန်တော်တို့ရွေးချယ်လိုက်မယ်ပေါ့ဒီပုံစံလေးကြိုက်ပါတယ်ဒါလေးကိုဆက်လက်ပေးထားမယ်အောက်မှာ select ဆိုတာလေးလုပ်မယ် copy လုပ်မယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ minimal လေးလုပ်ခဲ့လိုက်ပါမယ်Photoshop ထဲမှာစာရေးဖို့ရာအတွက် keyboard ကနေပြီးတော့ to နှိပ်ပြီးတော့ title လေးကျွန်တော်တို့ခေါ်လိုက်ပါမယ် to နှိပ်ပြီးတော့ title လေးခေါ်လိုက်ပါတယ်ပြီးရင်တော့ cursor လေးချမယ် control ရဲ့ v ရဲ့နှိပ်ပြီးတော့လှုပ်လိုက်တယ်ဆိုရင်ကျွန်တော်တို့အခုလိုမျိုးလေး frame လေးဝင်လာပြီဖြစ်ပါတယ်တကယ်လို့ frame မဝင်ဘူးဖြစ်နေတယ်ဆိုရင်ကိုပေးချထားတဲ့ frame လေးကိုဆက်လက်မှတ်ပြီးတော့ဖောင်ပြောင်းတဲ့နေရာလေးမှာဖောင် frame pro ဆိုတာလေးကိုကျွန်တော်တို့ပြောင်းပေးရမှာဖြစ်ပါတယ်ဒါလေးကျွန်တော်တို့ကပြောင်းလိုက်ပြီဆိုမှအခုလိုမျိုး frame ပုံစံလေးထွက်လာမှာဖြစ်ပါတယ်ဒီလိုမျိုးထွက်လာပြီဆိုရင်တော့ကျွန်တော်တို့ညာဘက် enter လေးခောက်ပါတယ်ပြီးရင်တော့ keyboard က vio နှိပ်ပြီးတော့ move လေးကိုခေါ်မယ်ဒါကတော့ကျွန်တော်တို့ photoshop သုံးတဲ့သူတွေကတော့ပို့ပြီးတော့နားလည်လောက်မယ်လို့ထင်တယ်ပေါ့နော် photoshop သင်တန်းမတက်ထားသေးတဲ့သူတွေကတော့ like ပြီးတော့ပဲကြည့်လို့ရမှာဖြစ်ပါတယ်အခုလိုမျိုးကျွန်တော်တို့ frame လေးရပြီဆိုရင်ဒီ frame ကိုကြီးဖို့ရအတွက် control ရဲ့ t ရဲ့နှိပ်ပြီးတော့ free transform tool လေးကိုခေါ်လိုက်ပါတယ်ပြီးရင်တော့ဒီမှာကျွန်တော်တို့တောင်းကနေပြီးတော့အခုလိုမျိုးလေးဆွဲပြီးတော့မှကြီးလိုက်လို့ရပါတယ်ဒီရဲ့ frame လေးကိုပေါ့နော်ဟမ်ကိုကြိုက်နေတဲ့အရွယ်အစားလေးတွေကိုကြီးလိုက်လို့ရတယ်ရှစ်ကိုဖိပြီးတော့မှအောက်ခြေလေးကနေပြီးတော့လည်းအခုလိုမျိုးလေးတွေကြီးလို့ရစာရွက်လေးထဲမှာကွက်တိအနေထားလေးဖြစ်သွားပြီဆိုရင်တော့ enter လေးခောက်လိုက်တယ်ဆိုရင်အခုလိုမျိုးကျွန်တော်တို့စာရွက်ရဲ့အပြင်ဘက် base calendar လေးတွေမှာအခုလိုမျိုးလှပတည်တတ်တဲ့ကျွန်တော်တို့ကနုတ်ပန်းပေါင်လေးတွေဒီဇိုင်းလေးတွေကျွန်တော်တို့ထည့်ပြီးသားလေးဖြစ်သွားပါပြီ။နောက်ထပ်ထပ်ပြီးတော့မှမတူညီတာလေးတွေထည့်ကျင်တယ်ဆိုရင်လည်းဒီထဲမှာကျွန်တော်တို့လာမယ်။ကိုကြိုက်နေတဲ့ပုံစံလေးတွေကိုကျွန်တော်တို့ယူလိုက်လို့ရတယ်။အဲကျွန်တော်ဒီထဲကနေပြီးတော့ဒီပုံစံလေးကျွန်တော်ယူလိုက်ပါမယ်။ဒါလေးကိုကြိုက်ပါတယ်ဆိုရင်သူ့ကိုဆက်လက်လေးပေးထား။ဆက်လက်ဆိုတာလေးကျွန်တော်တို့နှိပ်ပါတယ်။ copy ဆိုတာလေးလုပ်ခဲ့လိုက်။ minimize လုပ်ခဲ့လိုက်ပါမယ်။ဒီမှာထပ်ပြီးတော့ပေးချဖို့ရာအတွက် keyboard က to နှိပ်ပြီးတော့ title လေးကိုခေါ်တယ်။ cursor လေးချမယ်။control ရဲ့ v ရဲ့နှိပ်ပြီးတော့မှပေးချလိုက်လို့ရပါတယ်အခုဒီမှာ cursor ချတဲ့အခါမှာကျွန်တော်တို့အောက်ကရှိတ်ကြီးနဲ့ရောနေပါတယ်ဒါကြောင့်အောက်ကရှိတ်ကိုကျွန်တော်တို့ကသူ့ရဲ့ layer ပေါ်မှာ right click လေးနှိပ်ပြီးတော့မှ raster light layer ဆိုပြီးပြောင်းပေးလိုက်မယ်ပြီးပြီဆိုမှ cursor လေးချ control v ကိုနှိပ်ပေးချလိုက်လို့ရပါတယ်ညာဘက် enter လေးက control d ကိုနှိပ်ပြီးတော့မှသူ့ရဲ့ကနုတ်ပန်းလေးတွေကို site လေးတွေကျွန်တော်တို့ကြီးလိုက်လို့ရတယ်အဲဒီပုံစံတန်းလေးနဲ့ကျွန်တော်တို့ဒီဇိုင်းလေးတွေအကုန်လုံးကိုပုံဖော်ပြီးတော့အသုံးပြုလို့ရပြီဖြစ်ပါတယ်။ဒါဆိုအားလုံးနားလည်လောက်မယ်လို့ထင်ပါတယ်။ဒီရက်သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းအရင်အသုံးဝင်မဲ့သင်ခန်းစာလေးတစ်ခုဖြစ်တဲ့အတွက်ကိုကိုတိုင်းနားလည်သဘောပေါက်အောင်လိုက်ပြီးတော့လေ့ကျင့်ပေးဖို့လိုပါတယ်။အကယ်၍ကိုကိုတိုင်းလေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်။ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်း
ကျွန်တော်ပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုကိုရန်လေ့ကျင့်ပြီးသွားပြီကိုယ့်ရဲ့ကွန်ပျူတာထဲမှာအခုလိုမျိုးကနုတ်ပန်းဒီဇိုင်းတွေပါတဲ့ဖောင်လေးကိုလည်း install လုပ်ပြီးသွားပြီကိုကိုရန်လည်းအသုံးပြုတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE dance ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာလေးတွေကိုဘသူတွေကတော့အမှန်တကယ် like ပြီးတော့လေ့ကျင့်နေပါတယ်လေ့လာနေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ